မျိုးသမီးတိုင်းရဲ့နေရတိုင်းလှပဖို့အတွက်ရှင်မဖက်ရှင်ရဲ့အင်းလေးချီပန်းသားနဲ့ဈေးမယ်လေးတွေကိုဝတ်ဆင်ပြီးရုံချစ်ချက်အပြည့်နဲ့ဖွဲလက်တင်တယ်လှသွေးကြနိုင်ပြီနော်ရှင်မဖက်ရှင်ဒီကပထမဆုံးကတော့အခု stay home နေနေလဲဓာတ်ပုံလေးပေါ့နော်ပြိသက်သွဲအဆက်မပြတ်နေရတဲ့တွေ့ရတယ်ပေါ့နော်ဓာတ်ပုံလေးလည်းအများနဲ့အသင့်ဖြစ်တယ်အရင်ကထက်လည်းပိုပြီးတော့ဟိုအတင်လာတဲ့စိတ်သားရဲ့စိတ်လာရဲ့လို့ခံစားရပါတယ်ရှင်ဒါ stay home နေနေအဲဘလို idea လေးရပြီးတော့ပုံလေးပိုရိုက်ဖြစ်လာတယ်သိပြရစီဟုတ်ဟုတ်မှာအဓိကတော့အမရဲ့ပို stay home ဆိုတဲ့အတိုင်းပေါ့နော်အခုကအိမ်မှာပဲရှိနေတဲ့ခါကြတော့လေဟို photo ပဲတေချာပြင်ဆင်ပြီးတော့ရိုက်ဖြစ်ပါတယ်အရင်ကတော့အလုပ်ရှိလာလို့ရှိရင်လည်းရိုက်တယ်အခုကတော့အိမ်မှာပြင်းနေတဲ့အချိန်ဆိုတော့ကိုရှင်ကကွာအိမ်မှာပေါ့နော်ဒီကိုရှင်အိမ်ရဲ့ကိုရှင်အခန်းရဲ့အပြင်မှာကသူကပြောမယ် speaker ကျဲတဲ့ခါကြတော့အဲ့မှာကိုရှင်စိတ်လက်ကိုလို့လေးလည်းရှိရော photo လေးတွေအဲ့မှာထွက်ထွက်ပြီးတော့ရိုက်ဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ဓာတ်ပုံလေးရိုက်တဲ့ခါမှာပေါ့နော်ဒါကိုယ့်ရဲ့ခန္ဓာကိုယ်လှပမှုရိုက်တယ်လို့ပဲ idea လေးပေါ့နော်ဒါ view idea လေးလည်းရှိမယ်ပေါ့အဲအထူးကဓာတ်ပုံရိုက်ပေးဖြစ်တာဘယ်သူနဲ့ပိုရိုက်အရင်တော့ရိုက်တာနဲ့ဘယ်သူလားဒါမှမဟုတ်အိမ်မှာနေနေပဲဘယ်သူရိုက်ပေးဖြစ်လဲပေါ့နော်အဲ idea လေးပေါ့နော်စဉ်းစားတဲ့ idea လေးကစအားလေးလည်းသိပြရစေဟုတ်ဩဟုတ်ကဲ့အရင်ကလည်းကိုရှင်ကဓာတ်ပုံကြာဒါတော့ဒီကိုရှင်တို့ covid မဖြစ်တော့ပေါ့နော်ကိုရှင်တို့ commercial ပေးတဲ့ပုံမှာပေါ့နော်ရိုက်ဖြစ်တာပေါ့နော်အခုကကြတော့ခဏလို့ကိုရှင်အိမ်မှာလည်းကcorrection ထောင်ထားတယ်ပေါ့နော်ဆိုတော့ကိုရှင်အမအမမဟာသေးရကြတော့ဒီ photographer လည်းဖြစ်တဲ့အတွက်ကြောင့်ကိုရှင်ကအမနဲ့တိုင်ပင်ပြီးတော့မှကိုရှင်ရိုက်ချင်တဲ့ပုံစံလေးတွေကိုသူနဲ့တိုင်ပင်ပြီးတော့ရိုက်ဖြစ်တာပါရှင်ဟုတ်ဟုတ်ကဲ့ပါဟုတ်ဒီအိမ်ထဲမှာ stay home နေနေပဲတပုံလှလှလေးတွေရိုက်ရိုက်ဖို့ idea လေးလည်းရခဲ့တယ်ပေါ့နော်ပြီးတော့ဟို idea လေးလည်းကောင်းတယ်ပေါ့အဲ့တော့ဒါ stay home နေနေမှာမင်းကလေးကတော့ဒါတပုံလှလှလေးအိမ်မှာရိုက်ချင်တယ်ဆိုတော့ကိုရှင်နေနေဘယ်လိုမျိုးလေး idea ပေးချင်တာရှိမလဲ stay home နေနေပုံလှလှလေးဘယ်လိုရိုက်မလဲကိုကိုစိတ်ပြောင်းအောင်ဘယ်လိုထားမလဲပေါ့နော်ကိုရိုင်းတဲ့ data မျိုးအဲလှုပ်ဖြစ်နေရဆိုတော့အဲ့ဒါလေးနည်းနည်းလေးပြောပြပေးပါလားဟုတ်ဟုတ်ကဲ့အမခဏမပြောသလိုပေါ့နော်ဟိုသူများကို idea ပေးတယ်ဆိုရဟာကြတော့ပေါ့နော် stay home နေနေနဲ့အဓိကကိုယ့်ကိုစိတ်ပျော်အောင်နေဖို့ဆိုတာကိုယ့်ရဲ့စိတ်နဲ့သက်ဆိုင်တယ်ပေါ့နော်တခါကျရင်ကိုရှင်ကိုတိုင်တောင်မှတခါကျလို့ရှိရင်ဓာတ်ပုံတွေရိုက်နေတယ်အလုပ်တွေလုပ်နေရင်းနဲ့ခိုင်းကအမြဲတမ်းအလုပ်ရှိနေတဲ့အချိန်ပေါ်မှာရယ်အခုကျတော့အလုပ်ကမရှိတဲ့အချိန်ကျရင်ကိုယ့်ဟာကိုယ့်ကိုပြည့်တက်နဲ့ထိတွေ့ခွင့်ရအောင်လို့ idea လေးစဉ်းစားတယ်ကိုရှင်ကိုတိုင်ကနောက်တစ်ခုကကျတော့ဒီပေါ့နော် Instagram တို့ Pinterest တို့မှာရင်ကြိုက်တဲ့ပုံလေးဆိုစစ်ထားရှိရယ်အဲ့ကနေ reference viewer လေးတွေလည်းရှိရယ်ပေါ့နော်ကိုရှင်အဝတ်စားလေးတွေကိုအဲ့ကနေကြည့်ပြီးတော့ကိုရှင်ကြိုက်တဲ့ fashion လေးတွေမှားတယ်အဲ့ဒါနဲ့ဟိုသူလိုက်ဖက်ညီတဲ့ဟာမျိုးလေး mood ဖြစ်လာတယ်ဆိုလို့ရှင်အဲ့လိုမျိုးလေးရိုက်လိုက်တာပေါ့တသက်ကြီးတော့မစင်စားထားဘူးပေါ့မှာကို့မှာရှိလာတဲ့အဝတ်စားပေါ်မှာပဲရိုက်တာဖြစ်တဲ့အတွက်ဟိုကိုဒီဓာတ်ပုံရိုက်တာစိတ်ချမ်းသာဖို့အတွက်ပေါ့နော်ကိုရိုက်တယ်ရိုက်တာဖြစ်တဲ့အတွက်ဟိုဓာကြီးကိုရိုက်ဖို့အတွက်ပေါ့ pressure လည်းမရှိသေးခြင်းကို့မှာရှိရတဲ့ခါကြလို့ရှင်ဘာမှမပြင်းမစင်ပဲနဲ့ရိုက်လိုက်တာလေးရလေဟိုပြိတ္တမျက်စိထဲမှာဟိုဘယ်လိုပြောမလဲလှသွားတယ်သူတို့စိတ်ချနေမှုရှိသွားတာကိုမြင်လဲမြင်ရတာပေါ့နော်ကိုရှင်တို့အမှုပညာရှင်မှမဟုတ်ပါဘူးဟောတစ်ခုခေ main ကလေးဆိုတကယ်ကိုချော့ချော့လေးတွေအများကြီးပဲပေါ့နော်ဓာတ်ပုံလေးလည်းရိုက်လာကြတယ်တွေ့ရတယ်တကယ်လက်ချစ်ဆက်ကောင်းတယ်အဲ့တော့သူတို့ဆိုလဲဒီလိုဟိုတစ်ခုကိုတွေးထားစရာမလိုပါဘူးကို့စိတ်ကြိုက်ပေါ့ကို့စိတ်ထဲမှာဖြစ်လာတဲ့ feeling လေးကိုကြည့်ပြီးတော့ရိုက်လိုက်ရင်အဆင်ပြေပါတယ်လို့ဟုတ်ကဲပါဟုတ်ဒါကိုဒီဓာတ်ပုံလေးရိုက်တဲ့အခါမှာလေဒါအိမ်မနေနေနဲ့ဓာတ်ပုံရိုက်တဲ့အခါမှာပေါ့ပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်လှပမှုလည်းဟိုထိမ့်သိမ့်ဖြစ်လာအောင်လည်းတွေ့ရတယ်ပေါ့နော်ဟုတ်ဟိုဘယ်လိုမျိုးလေးအိမ်မနေနေဓာတ်ပုံနေလည်းရိုက်တဲ့ခန္ဓာကိုယ်အလှပတ်တွေ့ရတယ်ဘယ်လိုထိမ့်သိမ့်ဖြစ်လဲ just stay home မှာအရန်စားပြစ်ကြတာရှိမြဲပေါ့နော်ကိုယ့်ရဲ့အနေနဲ့ဘယ်လိုထိမ့်သိမ့်ဖြစ်လဲအဲ့ဒါလေးသိချင်ပါတယ်ဟုတ်ကိုရှင်ကိုရင်လေဒီကိုဗစ်ဆက်ဆက်အူဆုံးဖြစ်ဖြစ်ချင်းမှာကိုရှင်လည်းဝိတ်တက်သွားတယ်ပေါ့နော်တက်သွားတယ်ဆိုတော့ခဏပြောသလိုစိတ်ကနည်းနည်းလေးစိတ်လည်းနည်းနည်းလေးညစ်သွားတယ်ပေါ့နော်ဒီလိုမျိုးဖြစ်လိုက်တဲ့အချိန်မှာကိုလည်းဘာလို့လို့လောကမသိဘူးအိမ်ထဲမှာပဲတည့်ရလည်းမဟုတ်နှစ်ရက်လည်းမဟုတ်တော့ဖြစ်ခဲ့တာပေါ့နော်ဒါပေမဲ့ခဏလို့ကိုစိတ်ကိုပြန်လဲပြုပြင်လိုက်တယ်ဒီချိန်မှာကိုရှင်တို့ပုံမှန်ဆိုရင်ဒီလောက်နားရမယ်ဆိုတဲ့အနေထားမျိုးကဒါတိတ်မဖြစ်နိုင်ဘူးပေါ့နော်နောက်ချိန်ကြာရင်နားလိုက်ရတဲ့ပုံမှာကောင်းတဲ့ဘက်ကပဲယူလိုက်တယ်အဲ့တော့ဒီချိန်မှာကိုယ့်အတွက်အကျိုးရှိတဲ့အရာတွေလုပ်တယ်နောက်ခဏပြောသလိုဒီပေါ့အားကစားနဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းပို့ပြီးတော့ကစားဖြစ်တယ်ပေါ့အရင်တော့လည်းကစားပါတယ်ဒါပေမဲ့ခဏလို့ပို့ပြီးကိုအချိန်ပို့ရလာတာပေါ့နော်နောက်တစ်ခုကကျတော့မိသားစုနဲ့အချိန်ပေးတဲ့အချိန်လေးတွေပို့ရလာတယ်ဒါကိုက positive အတွင်းတွေးလိုက်မယ်ဆိုရင်ပေါ့ဒီကတော့စိတ်ပါပဲဟိုကိုစိတ်ကိုစိတ်ချမ်းသာအောင်ထားဖို့ ਆ လေကိုကိုတိုင်းနဲ့ပဲမှုတည်ရာဆိုတော့လေခဏပြောသလိုဒီချိန်မှာတော့ကိုရှင်ကိုများတွေကိုအချိန်ညံပေးချင်တယ်ဆိုလို့ရှင်လဲစိတ်ချမ်းသာအောင်နေပါကျမ်းမာတဲ့အစားတောက်တွေချက်စားပါနောက်ပြီးတော့ဘာသာရေးလုပ်ပါပေါ့နော်နောက်ပြီးခဏပြောသလိုအားကစားတစ်ခုကိုတော့လိုက်စားစေချင်တယ်ကိုဝါသနာပါတဲ့ဟာပေါ့နော်ဂျင်းဆော့ရင်လဲဆော့ကိုဝါသနာပါတဲ့အားကစားတစ်ခုနဲ့ဆိုဘာမှမလုပ်နိုင်ရင်တောင်မှပေါ့နော်ဟိုသူပတ်ပြေးတာလေးလောက်ပေါ့နော်ကိုနဲ့နီနီနန်းနားလေးပေါ့အဲ့မျိုးပေါ့ဟိုကစားပေးမယ်ဆိုရင်တော့ပို့ပြီးအဆင်ပြေတယ်ကျမ်းမာစေချင်တယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကိုရိုင်းရတဲ့အရင်တော့ commercial ရရင်ဓာတ်ပုံတွေရိုက်ဖြစ်တယ်ကိုကအိမ်မှာရိုက်ဖြစ်တယ်ဆိုတော့လေဟိုပေါ့ဒီဓာတ်ပုံရိုက်တာဟိုဝါသနာတစ်ခုလို့ဖြစ်လာပြီလားနောက်ပိုင်းမှာကုန်ချိန်ကြွက်လေးဟုတ်
Okay. Oh, belum biar am leh soin di foto mereka kuat di sapa biar look mereka kuat. Nubi nyalah kuat sah. Nah foto mereka ni sah yang hebat, wano. Oh, kongsian itu garo di foto mereka web cipta asuro web cipta tayuk sah mebi. Nubi nyalah tu kuat luar tempat hat cipta tu. Karena belum biar tu kau mula tu luar tu. Oh, tercap wano tayuk sah main ni dapat biar kau kau niya kau lulus ni niya wano. กูสิ่งที่แม่เนี่ยยังไม่สนเลยแต่จู่ๆนี่ออกมาว่าเนาะสรุปขนาดพี่ตัวดีแต่บอกยายได้เลยกูยังว่าถ้าโกลว่านุ่มปิญญาจะพูดหรือเปล่าเนี่ยเนี่ยจะจำมุกชิมุลาลุ่มลุ่มเจ็ดเขาโอเคแล้วเขาแต่บอกยายได้ข่าวมาก็ใช่เปล่าเปล่าเนี่ยดีน่าไปอ่ะเปล่าเนาะมันเสียใจจะจะเป็นปูนี่ใจเดือดสุดละก็เช่นว่าสุดเลยเนาะที่มีมาในเงี้ยมาตัวใจวิพันธ์ใจแต่แม่กงเชนเนี่ยโพสเอามาสุดละอู้อันนี้ไม่ใช่ใช่เนี่ยก็แม่เนี่
ကိုရဲ့ Facebook ကဟာလေကိုပြိတက်တော့တတိထားပြီးဖတ်ကြည့်မိမယ်လို့ထင်ပါတယ်ဟုတ်ဘလို့ကြောင့်မရှိတဲ့လောက်ရှားသွားရတယ်ကောင်းချင်ထင်မြင်မိလဲရှင်ဟုတ်အဲ့ဒါကျတော့အမညီမအမြင်ပေါ့နော်ဒါကကိုရှင်တယောက်တည်းအမြင်နဲ့ပဲပြောတာနော်ကိုရင်ထင်တော့အရင်ထက်ဆိုင်ကိုရင်တို့ရဲ့ဒီပြိတက်ကြီးကဘာပဲပြောပြောဟိုပွင့်လင်းမြင်သားလာပြီလို့တော့အနှဲငယ်ပေါ့ဘယ်လိုပြောရမလဲတရားရာခိုင်နှုန်းမှာကိုရှင်ထင်တယ်အရင်တော့ကျတော့တရားရာခိုင်နှုန်းမှာတရားရာခိုင်နှုန်းလောက်ကူကဒါကိုလက်သက်မခံတဲ့နေရာပါတယ်ဘာလို့ဆိုတော့ကိုရှင်တို့လက်သက်မခံတာလည်းမှန်တယ်မှာဘာလို့ဆိုတော့ကိုရှင်တို့မြန်မာနိုင်ငံရင်ချေးမှုနဲ့ကျတော့မကိုက်ညီဘူးပေါ့နော်ပြောရမယ်ဆိုရင်ဆိုတော့အခုနောက်ပိုင်းကျတော့ဒါကအရန်ကိုဟိုဒါတော်တော်များများဒါခက်စားလာတဲ့ trend တစ်ခုအနေနဲ့လည်းဖြစ်လာပြီပေါ့နော်။နောက်ဒီပြိတက်ကြီးကလည်းပုံလင်းမြင်သာမှုရှိတဲ့အပေါ်မှာတို့နားလည်လာကြတယ်လို့လည်းထင်တယ်။ရိုင်းဆိုင်တဲ့ comment ဆိုတဲ့ဟာမှာခဏလို့ကိုရှင်ကိုရိုင်းလည်းဆက်ဆောက်ဦးဆုံးဒီလုပ်ကိုစပြီးတော့လုပ်တဲ့အချိန်မှာတော့ဒါအများကြီးကြုံမှုပါတယ်။ဒါပေမဲ့ခဏလို့ကိုယ့်ရဲ့စိတ်ထားတက်တဲ့ပုံမှာမှုတည်တယ်။အရင်တော့ကတော့စိတ်ဆိုးတာပေါ့နော်အဲ့လိုမျိုးမဟုတ်တာကြီးလည်းပြောတဲ့ဟာကြီးလည်းရှိတာပေါ့ကြုံမှုတာပေါ့အဲ့တော့ဟိုအခုကျတော့အထူထောင်းခံနိုင်သွားတယ်ကလည်းဖြစ်ချင်းပြင်းပါပေါ့။နောက်ပြီးတော့တိတ်ပြီးတော့လည်းဟိုကိုယ့်ကိုတကယ်ဟိုပေါ့နော်တကယ်ချစ်လို့ကိုယ်အားပေးပြီးတော့ပြောလာတဲ့ comment တွေမှာဆိုလို့ရှိရင်ခဏပြောသလိုကောင်းတဲ့အရာတွေဆိုရင်ကိုကိုရိုင်ကတကယ်ကိုပြုပြင်လိုက်တယ်ကိုကိုစစိုးဝါပြောတဲ့အရာတွေတော်တော်လိုက်ပြီးတော့ငငယ်တော့လို့ပေါ့နော်စအနုပညာလို့စလို့တော့လိုက်မခံစားတော့ဘူးဒါပေမဲ့ ignore လုပ်လိုက်တာလုပ်လိုက်တော့ဘာဖြစ်လာလဲဆိုရင်သူတို့စိတ်ချမ်းသာခြင်းမစိတ်ချမ်းသာခြင်းနဲ့ကိုကိုရိုင်စိတ်ချမ်းသာလာတယ်အဲ့ဒါကိုလိုက်ပြီးတော့မကြည့်တော့ဘူးဒီမှာရင်ဖြတ်လိုက်တယ်ပေါ့အဲ့လိုနေတက်လာတာရဲ့နောက်ပြည့်သက်တည်အနေနဲ့ကြောက်လဲခဏလို့အခုမှတရားရာခိုင်နှုန်းမှာကိုရင်ချင်တဲ့50 50လောက်တော့လက်ခံလာနိုင်တဲ့အနေအထားလေးဖြစ်လာတာလဲပါမယ်လို့ထင်ပါတယ်ရှင်ဟုတ်အမှုပညာရှင်တွေတရင်ဝင်တရင်ထူတွေကိုအချိန်နဲ့တပင်းကြီးသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook Page ကို Like လုပ်ပါ Top Star Channel ရဲ့ YouTube Channel ကိုလည်း Subscribe လုပ်ထားပေးပါ